မောင်ကားရေဝါနောင်မောမှာရေးတာပါအဲ့တော့ကုန်းကားနောက်မှာတည်သွားတော့မဟုတ်ပါဘူးဟုတ်ဆရာမတော်ဒီလိုပေါ့သစ္စာတရားကိုဖွင့်ထားတာပါတင်ရမှာတင်ရခဲ့မောင်လာရေဝါစာရေးတော့ဘော copy ကိုချင်းလေးရေးတာများတော့နောက်ပိုင်းကျတော့အဲ့ဒီဟာ because ကိုပိုင်းတန်းစင်ပေါ့ because ဆရာ Peter ဆရာ because ဆရာအတိတ်ပဲလေးနည်းနည်းယူပြီးတော့ကိုယ့်အကူပြန်ဖြည့်ပြီးတော့အဲ့ဒီရေးပြစ်တာပေါ့ Peter တီးရကျွမ်းကျင်လာတဲ့ခါကျရေးတော့လဲသူအဆင်ပြေလာတာပေါ့အော်ကိုဝင်တန်တဲ့ကတော့အတန်ဝန်းစာကိုကိုယ့်အကူရေးရတဲ့ပြောလို့သူကအားစိုက်ထုတ်မှုကလည်းများလာတယ်နော်သူရဲ့အချင်းလေးတွေရေရှိခိုင်းတာပေါ့လေဒီစီရေရှိသွားနေတာပေါ့ကျောင်းเจ้าသားဘွားကျောင်းเจ้าသားဘွားကတော့အဲ့အလုံးတောင်းတက်နေနေလဲအဲ့ဒီပေါ့ဒီကိုလာပြီးတော့သခြင်းသွင်းနေတာရှိတယ်အော်ကိုဖီမောင်တို့အကြောင်းတက်နေတဲ့အချိန်မှာကိုဖီကိုရဲလွင်တို့ကိုဖီမောင်တို့အကြောင်းတက်နေတဲ့အချိန်မှာတော့ကျွန်တော်ကအပြင်လူအနေနဲ့ပဲသူ့နဲ့ပေါင်းတာပေါ့လေ။အတူပေါင်းနောက်ပိုင်းကျတော့အတူနေပြစ်တာအဆောင်ငားနေပြီးတော့အတူစုပြုံပြီးတော့အတူနေပြစ်တော့အတူနေပြစ်တဲ့ကာလမှာလည်းသချင်းတွေကပို့ပြီးတော့အတူတွဲရေးတာလည်းရှိတာပေါ့လေ။ဖြေခဲ့တာတွေကမတရားတွေကတော့အများကြီးပါပဲခေါ်သွားခဲ့ဘူးတော့မဟုတ်ပါဘူးအားလုံးမန္တလေးမှာလာပြီးစုံကြတာပေါ့ဟုတ်စုံပြက်သွားတာပေါ့စုံပြက်ပြီးတော့ကျွန်တော်တို့ကလည်းစိုက်ခမ်းလေးအခန်းမှာနေနေတဲ့အချိန်ပေါ့အားလုံးစုံပြက်သွားတာပါတကူတကကြီးအနည်းယူတာမဟုတ်ဘူးပေါ့ဘောင်းကားပြင်ကနောင်ပေါ်မှာရေးတာပါအဲ့တော့ကုန်းကားနောက်မှာတည်သွားတော့မဟုတ်ပါဘူးဟုတ်ဒီတိုင်းမှာရိုးတနာမှာရေးတာပါဟုတ်အိမ်မှာပဲရေးတာ။အေးနောက်ကြတော့အဲ့ပေါ့အဆုံးသတ်တာကြတော့မန္တလေးမှာလာပြီးအဆုံးသတ်ဖြစ်တာပေါ့။အဲ။ကျဲဝရောခမနေပြီးတော့မန္တလေးတက်သူကအဆုံးဖြတ်အဆုံးသတ်ဖြစ်တာပေါ့။ဆရာအမတော်ကဒီလိုပေါ့သစ္စာတရားကိုဖွင့်ထားတာပေါ့။တင်ရမှာတင်ရခဲ့မောင်လာရေဝေါတို့နေအရင်ညကမောင်လာပြီဝေါ်မောင်ရောက်စုံတော့ကြည့်ကဲမောင်လာပြီဝေါ်တော့ရေးနေတဲ့အချိန်မှာရေးရပေါ်မူတည်ရပေါ်အာယုံကအပြည့်ဝချင်းထဲမှာရှိတဲ့ခါကျတော့သချင်းရဲ့လိုအပ်တဲ့စကလုံးလိုအပ်တဲ့တန်တဲ့နေကိုကကျိုးစားပြီးတော့ဖြစ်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 နဲ့ဖြစ်လာတာပေါ့။အာမရှိပါဘူးကိုစတိဆိုင်ကမလင်းမာပဲရပေါ့သူ။အချင်းကိုကြင့်နေတာပေါ့လေ။အဲ့ဒါတောင်ကြီးပဲကိုပါသွားတယ်။နောက်ကြောင်းပြန်ဖွင့်တဲ့အခါနောက်တစ်နှစ်လောက်ကြာမှသူဆိုပြတောင်။ချစ်ရွေးစွန့်သွားတဲ့မင်းကိုอ๋อสวยฉะจั่วเมลีดิลูดาตะสากบาติดิยเลยขัดเอายิ้มเลยสรเอาวาสุนเนี่ยวากองจี้ไล่ดอไอ้มันปุ่นเนี่ยปั้นบ่นักขัดยาดีบ่อสุบ่ไอ้สุสนละยาดีนักขัดအဲဆရာလေးကိုကိုမောင်စာအုပ်ထဲမှာဆွဲပြီးတော့အဲဆရာလေးကိုကြည့်ပြီးတော့ရေးလိုက်တာပေါ့။ဒီစီပြီးတော့ယူသွားတာပေါ့လေ။အဲစိမ့်လဲလဲညာလဲလဲကိုအဲအလဲမှာနှလုံးထားတာ။နောက်ခက်ခက်ဆူဆွေးမြင့်မြင့်နေအဲနှလုံးအတူလေးပေါ့။ငါဒီလိုလေးဗန်နီးမယ်ပေါ့။ကြပြသဘောမျိုးလိုဖြစ်သွားတာပေါ့။စိမ့်လဲလဲညာလာရဲ့ကံ치로칸난뢰푸뿌뽀리
夜路过，咱俩要就热闹乱一里路，可我故意路，见到没得喜的呀，牛没收，花烛伴米路也不念暖也路，对的么？你阿弟，我阿母咧，啦啦嘅咯。今天我们有真的特别的时候呢，不要忘记 like and share 了， YouTube channel 也 subscribe 了， 不要忘记我们的 YouTube channel 也 subscribe 了。